အီရတ်ဟာရှီတူရှက်ပီပြည်သူစစ်တပ်မှုကိုပြစ်မှတ်ထားတဲ့တကြောပြန်အမေရိကန်လေကြောင်းတိုက်ခိုက်မှုကြောင့်ဇန်နဝါရီလ4ရက်နေ့ကလူ6ယောက်ထက်မနည်းသေဆုံးခဲ့တယ်လို့အယ်ဂျာဇီးယားသတင်းကအစင်ခံပါတယ်။သေဆုံးသူတွေထဲမှာဆေးဘက်ဝန်တန်းတွေပါဝင်တယ်လို့အယ်ဂျာဇီးယားကဖော်ပြပြီးနောက်ထပ်3ယောက်လည်းပြင်းပြင်းထန်ထန်ဒဏ်ရာရတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။မြို့တော်ဘက်ကဒက်မြောက်ဖက်တာဂျီလမ်းမတစ်လျှောက်မှာတိုက်ခိုက်မှုဖြစ်ပွားခဲ့တယ်လို့အီရတ်နိုင်ငံပိုင်သတင်းဌာနကဖော်ပြခဲ့ပေမဲ့ပြစ်မှတ်ထားခင်ရတဲ့ပုဂ္ဂိုလ်ကတော့မဖော်ပြခဲ့ပါဘူး။တိုက်ခိုက်ခင်ရတဲ့ယွန်တန်းဟာတပ်မှုပါဝင်တယ်ဆိုတာကိုဟာရှီတူရှက်ပီပြည်သူစစ်တပ်ဖွဲ့ကညှင်းဆန့်ထားပါတယ်။အမေရိကန်လေကြောင်းတိုက်ခိုက်မှုဟာဟာရှီတူယွန်တန်းကိုထိမှန်ခဲ့ပြီးလူအများအပြားသေဆုံးဒဏ်ရာရတယ်လို့ရဲသတင်းရင်းမြစ်က AFP သတင်းဌာနကိုပြောဆိုခဲ့ပါတယ်ရှင်။